အခုတင်ဆက်ပေးမယ့်သတင်းကတော့တရားမဝင်မောက်ခိုးတင်သွင်းမှုကိုပင်လယ်ရေကြောင်းမှတဆင်စစ်ဆေးခြင်းစတင်ဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တရားမဝင်ကုန်သွယ်မှုတားဆီးထိန်းချုပ်မှုအတွက်မိုဘိုင်းတင်းပွဲတွေကိုဖွဲ့စည်းပြီးစစ်ဆေးလျက်ရှိရမှာပင်လယ်ရေကြောင်းကစစ်ဆေးမှုကိုဩဂုတ်လ12ရက်နေ့ကစစ်ဆေးမှုစတင်ခဲ့တယ်လို့သိရပါတယ်။ဒီလိုစစ်ဆေးရမှာလိုင်စင်ပါပစ္စည်းတွေနဲ့လွဲပြီးတင်ဆောင်လာတဲ့ပစ္စည်းတွေကိုစစ်ဆေးတွေ့ရှိခဲ့တယ်လို့စစ်ဆေးရေးအဖွဲ့မှပါဝင်သူတာဝန်ရှိသူတို့ကပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ဩဂုတ်လ10ရက်နေ့ကနန်းတီရာစိတ်ကန်းကိုစိုက်ကပ်လာတဲ့ကျော်ရနာသင်းမော့ကိုစစ်ဆေးခဲ့ရာတရားဝင်ကုန်သွယ်ခွင့်လိုင်စင်မှာပါဝင်တဲ့တန်တွေပစ္စည်းတွေအပြင်တခြားပစ္စည်းတွေကိုပါတရားမဝင်တည်ဆောက်လာတာကိုဖမ်းဆီးရမိခဲ့ပါတယ်။ဒါ့အပြင်ဒီကနေ့ဩဂုတ်လ14ရက်နေ့မနက်9:15မိနစ်မှာတာဂေတာစိတ်ကန်းကိုစိုက်ကပ်လာတဲ့လာရှိုသင်းမော့မှာလည်းလိုင်စင်မှာမပါဝင်တဲ့ကုန်ပစ္စည်းမှောင်ကိုတင်သွင်းလာတာကိုဖမ်းဆီးရမိခဲ့ပါတယ်။လက်ရှိမှာတော့မှောက်ကိုတင်သွင်းလာတဲ့ပစ္စည်းမျိုးစာတင်သွင်းလာတဲ့ပမာဏနဲ့တန်ဖိုးတွေကိုအသေးစိတ်မသိရှိရသေးဘူးလို့သိရပါဗျ။ပင်လယ်ရေကြောင်းကနေမှောက်ကိုတင်သွင်းနေတာကိုစစ်ဆေးမှုကိုပင်လယ်ဝါရှိတော့ကလူနေရနဲ့ရန်ကုန်မြစ်လှိုင်းမြစ်အတွင်းရှိစိတ်ကန်းတွေမှာစောင့်ကြည့်စစ်ဆေးမှုတွေပြုလုပ်နေတာဖြစ်ပါတယ်။စောင့်ကြည့်စစ်ဆေးမှုကိုဩဂုတ်လ12ရက်နေ့ကနေ31ရက်နေ့ထိပညာပေးကာလဖြင့်သတ်မှတ်ပြီးဆောင်ရွက်မှာဖြစ်ပါတယ်။စက်တင်ဘာ1ရက်နေ့နောက်ပိုင်းမှာတော့အရေးကြီးမှုတွေစတင်မှာပဲဖြစ်ပါတယ်။ဒီလိုစစ်ဆေးနေတဲ့ကာလအတွင်းမှာတနင်္လာရီတိုင်းဒေသကြီးကော့တောင်ဘိတ်တို့အပါအဝင်တခြားမြို့စိတ်ကန်းတွေကိုဝင်ရောက်ထွက်ခွာတဲ့ရေယာဉ်တွေအလုံးဟာစစ်ဆေးခံရမှာဖြစ်ပါတယ်။စစ်ဆေးခံမှုကိုရန်ကုန်တိုင်းဒေသကြီးပင်လယ်ဝတော့ကလူမှာရဲရဲမှရေရင်နဲ့စစ်ဆေးပြုလုပ်နေတဲ့မိုဘိုင်းတင်းအဖွဲ့ကိုဝင်ရောက်စစ်ဆေးခံရမှာဖြစ်ပါတယ်။ဝင်ရောက်စစ်ဆေးခံမှုရက်တန့်ခြင်းမပြုဘဲမောင်းပြေးမယ်ဆိုပါကထိရောက်စွာရေးယူသွားမှာပဲဖြစ်ပါတယ်။ဒီလိုစစ်ဆေးခံရမှာအပြည်ပြည်ဆိုင်ရာသမော်လိုင်းတွေမပါဝင်ဘဲပြည်ရင်းကန်ရိုးတန်းသွားရေရင်များခီးတဲ့ရေရင်အလုံးငါဖန်းရည်ရင်အမြန်ရှက်ပြေးရည်ရင်နဲ့ဆက်မဲ့ရည်ရင်တွေအားလုံးစစ်ဆေးခံရမှာဖြစ်ပါတယ်။လက်ရှိတနိုင်ငံလုံးကုန်သွယ်မှုပမာဏမှာပင်လယ်ရေကြောင်းကုန်သွယ်မှုက80ရာခိုင်နှုန်းပါဝင်နေတာဖြစ်ပြီးကျန်20ရာခိုင်နှုန်းကတော့နေဆက်ကုန်သွယ်ရေးပိုင်းတွေကနေကုန်သွယ်နေတာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။